တရင်နီပြည်နယ်ဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းတနေရာကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အတွက်လူအချို့ထိခိုက်ဒဏ်ရာရရှိပြီးတော့ပြည်သူပိုင်ပစ္စည်းတွေလည်းပျက်စီးမှုရှိခဲ့တယ်လို့မြေပြင်အခြေအနေသိရှိသူရဲ့ပြောပြချက်အရသိရပါတယ်တိုက်ပွဲဖြစ်ပါခြင်းမရှိပဲစစ်ကောင်စီတပ်ရဲ့အခုလိုပြစ်ခတ်မှုကြောင့်ထိခိုက်ပျက်စီးမှုဖြစ်ရတဲ့အခြေအနေတွေကိုကျေးလက်မီအဖွဲ့နာရီကကိုစုံမင်းထိုက်ကနေပြီးတော့မစ္စမာအခုလိုပဲပြောပါတယ်၃လုံးကတော့ကျွန်တော်တို့ဒီမော့ဆိုမြို့နယ်ကျွန်တော်တို့တိုင်းနယ်အေးတရွာအနီးမှာကြာရောက်ပြီးတော့အဲ့နှလုံးကတော့လုံးဝတုံ့စားလို့မရအောင်ထိခိုက်ပျက်စီးသွားပါတယ်အဲ့လိုပျက်စီးသွားပြီးတော့အိမ်တလုံးကတော့လက်နဲ့ကြီးစားထိမှန်ပါတယ်ဒါရင်းနဲ့အတူကျွန်တော်တို့ဘာတွေပျက်စီးသေးလဲဆိုတော့ကားတစ်စီးပျက်စီးတာရှိလို့ဆိုင်ကယ်လည်းလက်နဲ့ကြီးစားထိမှန်တာရှိပါတယ်လူကတော့လူကြီး၃ဦးထိခိုက်ပါတယ်အဲအားလုံးမစိုးရင်ရပါတော့ယောက်ျားလေး၂ဦးနဲ့အမျိုးသမီး၂ဦးလက်နဲ့ကြီးစားထိခိုက်ပါတယ်ဗျစစ်ကောင်စီဘက်ကအကြောင်းမဲ့ပြစ်ခတ်မှုကြောင့်နေအိမ်ပျက်စီးဆုံးရှုံးခဲ့ရတဲ့အိမ်ပိုင်ရှင်အမျိုးသမီးကလည်းနေစရာအိမ်မဲ့သွားပြီဖြစ်တဲ့အကြောင်းနဲ့အခက်ခဲများကြုံတွေ့နေရတဲ့အကြောင်းကိုအခုလိုထပ်ပြောပါရစေ။ဒီအိမ်ကဘလို့လက်နဲ့ကြည့်ဘလို့ထိသွားလဲလက်ရှိအခက်ခဲတွေပါရှိလဲပြောပြပေါ့ဗျ။အိမ်ကလက်နဲ့ကြည့်ထိသွားနေရှာလဲမရှိတော့ဟောကူနဲ့ဘယ်မှာတော့မွေးရမလဲဆို။အဲမျိုးအိမ်ကတော့တော်တော်ပြည့်စည်ရောနေလို့မရရောရှာ။ကျမတို့ဘီလူလောက်ရမလဲမသိဘီလူရောင်းကောင်ရမလဲမသိတော့ဒီတစ်ခါတော့โอเคสาวุณีเยอะตั่วก็บลาผิดเลยเปียอะกูลุโลเซมาสาวุณีเยอะตั่วแล้วอสิไม่ปิวชะโอเคแล้วเนี่ยจี้อ่ะดีตะจ๋งเนี่ยส่วนยังเสี่ยม้าไอ้มาที่อ่ะบลาชื่อไปละอีนะจ๋งแล้วชื่อไปแล้วแม้อะยังตะจ๋งอ่ะอะเตอะแฟนแล้วไปชื่อเนี่ยอะกูก็ตลอดผิดเลยหนีลงไม่ได้แล้วดีตะคองโอเคเจซุติมาเลยเปียကျွန်တော်တို့ဒီအခုမြင်တွေ့နေရတော့ဒီဆီယမကိုဝင်တဲ့ရဲ့အိမ်မှာသူ့ရဲ့အိမ်မှာဆိုရင်တော့စစ်ကောင်စီတပ်ကနေပြီးတော့ဒီအကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့ပစ်လိုက်တော့သူ့ရဲ့အိမ်ဟာဒီလိုပဲကျွန်တော်တို့ပျက်စီးယိုယွန်းမှုမြောင်များစွာနဲ့ဖြစ်ပေါ်သွားပါတယ်ပေါ့နော်အခုဒီမှာဆိုလို့ရှိရင်သူကမွေးကနေကိုဝင်တဲ့အမျိုးသမီးပဲဖြစ်ပါတယ်ဒီအိမ်နဲ့ဟာဆိုရင်တော့ကျွန်တော်တို့အခုလိုပဲပျက်စီးယိုယွန်းပြီးတော့ဒီမှာပေါ့နော်ဒါစစ်ကောင်စီကပစ်ခတ်လိုက်တဲ့အတွက်သူတို့ဒီမှာလုံးဝကိုနေလို့မရပါဘူးဒီကိုဝင်တဲ့တက်ရှိလက်တလုံးမှာဆိုရင်တော့သူ့မှာအခက်ခဲပေါင်းမြောင်းမြောင်းစွာနဲ့တော်တဲ့တောင်ထဲမှာနေပူးနေတဲ့နေရာကျွန်တော်တို့နေမလုံမိုးမလုံနေရာမျိုးမှာတွားရောက်ပြီးတော့ကျွန်တော်တို့မုတ်ကတဲလေးထိုးပြီးတော့နေရတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့ဒီကိုဝင်တဲ့မျိုးသမီးကိုလည်းကျွန်တော်တို့ကူညီချင်တဲ့သူများရှိကအဲဆက်သွယ်ပြီးတော့ကူညီပေးနိုင်ပါတယ်လို့ဒါကတော့သူ့ရဲ့အနေအထားလေးပါဗျာအဆိုပါဖြစ်စင်မှာဧပြီလ4ရက်ညနေ 9:00 ဝန်းကျင်အချိန်မှာဖြစ်ပွားခဲ့တာဖြစ်ပြီးအပြစ်မဲ့ပြည်သူတွေနဲ့စစ်ဘေးရှောင်ပြည်သူတွေနေထိုင်တဲ့နေရာအနီးတစ်ဝိုက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာဖြစ်တယ်လို့သိရပါဗျ။